ခဲ့တဲ့ဆယ်စုနှစ်တွေအတွင်းကမြောက်ကိုရီးယားမှဖန်တာပေတက်ရှိုးအဖြစ်စကန်သွင်းလေ့ကျင့်စီခိုင်းခဲ့ခြင်းခံခဲ့ရတဲ့ဂျပန်မိသားစုတွေကိုဂျပန်နိုင်ငံဆိုင်ရာအမေရိကန်တပ်အမတ်ကြီးကဧပြီလ10ရက်နေ့ကဂျပန်နိုင်ငံမှာတွားရောက်တွေ့ဆုံခဲ့ပါတယ်။ဒါဟာတိတ်မွေးတော့တဲ့အနာဂတ်ကာလအတွင်းဖြစ်လာနိုင်ခြေရှိတဲ့မြောက်ကိုရီးယားခေါင်းဆောင်နဲ့အမေရိကန်သမ္မတတို့ရဲ့တွေ့ဆုံဆွေးနွေးပွဲမှာပါဝင်ဆွေးနွေးမယ့်အကြောင်းအရာတွေနဲ့ပတ်သက်ပြီးထည့်သွင်းစဉ်းစားနိုင်စေမှာဖြစ်တယ်လို့လည်းဂျပန်ဝန်ကြီးချုပ်ကမျှော်လင့်လျက်ရှိပါတယ်။အလေးအရေးကိစ္စဟာဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေအတွက်ပြည်ရင်းမှာထိတ်တန့်ဦးစားပေးကိစ္စတစ်ရပ်ဖြစ်ပြီးတမျိုးသားလုံးနဲ့သက်ဆိုင်တဲ့ကိစ္စရပ်လို့ယူဆလျက်ရှိပါတယ်။ဒါပေမဲ့မြောက်ကိုရီးယားနဲ့အမေရိကန်ခေါင်းဆောင်တို့တကယ်တမ်းဆွေးနွေးမှုတွေပြုလုပ်တဲ့အခါအဆိုပါကိစ္စရပ်ဟာနျူလက်နက်အရေးနဲ့ဒုံးလက်နက်အရေးကိစ္စတွေရဲ့နောက်မှာသာရှိနေနိုင်မှာဖြစ်တဲ့အတွက်လည်းဂျပန်ဆိုရကစိုးရိမ်ပူပန်လျက်ရှိပါတယ်။ပြီးခဲ့တဲ့1990နဲ့1980နောက်ပိုင်းနှစ်အတွင်းကဂျပန်လူမျိုးဆက်သုံးဦးကိုဖမ်းဆီးပြီးဒက်ရှိုးအဖြစ်လေ့ကျင့်တင်ပေးခဲ့တယ်လို့မြောက်ကိုရီးယားတို့က2002ခုနှစ်မှာဝန်ခံခဲ့ပြီးအဲ့ဒီတည်းက9ယောက်ဟာဂျပန်နိုင်ငံကိုပြန်လည်ရောက်ရှိသွားပြီဖြစ်တယ်လို့ပြောဆိုထားခဲ့ပါတယ်။ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကအဲ့ဒီဖမ်းဆီးခံဂျပန်လူမျိုးဆက်သုံးဦးအိမ်ပြန်မရောက်မချင်းမိမိနားနိုင်မှာမဟုတ်ကြောင်းနဲ့ဝန်ကြီးချုပ်ဟာသူ့ရဲ့နိုင်ငံရေးဖော်ဆောင်မှုကာလအတွင်းမှာဒီကိစ္စရပ်ကိုမှတ်တိုင်တစ်ခုအဖြစ်ဖော်ဆောင်လုပ်ကင်သွားမှာဖြစ်ကြောင်းရိုက်တာသတင်းဌာနမှရေးသားဖော်ပြခဲ့ပါတယ်။ဂျပန်နိုင်ငံဆိုင်ရာအမေရိကန်တပ်အမတ်ကြီးဝီလီယမ်ဟက်ကာတီနဲ့ဇနီးတဲ့ဖြစ်သူတို့ဟာလွန်ခဲ့တဲ့နှစ်ပေါင်း40ခန့်ကမြောက်ကိုရီးယားရဲ့ဖန်စီချင်းခံခဲ့ရတဲ့ဒုစာကံမိသားစုဝင်တွေနဲ့တွေ့ဆုံခဲ့ကြပါတယ်။မြောက်ကိုရီးယားမှာစံရှိနေတဲ့ဂျပန်လူမျိုးဒုစာကံတားကောင်ဖြစ်ခဲ့ရသူတွေကိုဂျပန်တို့ပြန်လည်ဆစ်လွတ်နိုင်အတွက်မြောက်ကိုရီးယားခေါင်းဆောင်ကိုပြောဆိုသွားဖို့သမ္မတထရမ်ပ်တစ်စိတ်ပြောဆိုဝင်ရအောင်မိမိတို့စူးစမ်းသွားမှာဖြစ်ကြောင်းဒုစာကံမိသားစုဝင်အချို့ကပြောဆိုခဲ့တယ်လို့ရိုက်တာသတင်းဌာနမှရေးသားဖော်ပြခဲ့ပါတယ်။